ဒီနေ့ကတော့မင်းခေါ်ရဲ့တက်ဆောင်မှာဖြစ်မင်းခေါ်ရဲ့တော့ကိုပါရဲ့လို့လဲဆိုတော့ပထမအဆုံးကြက်တွန်နဲ့ငရုတ်ဒီလေးအရင်တီးထားပါမယ်နော်လေးပေးသွားလို့ရှိရင်မင်းခေါ်ရဲ့လေးပေါ့နော်မင်းခေါ်ရဲ့ကလေးကိုလှူပါမယ်သူများတွေကတော့ကချင်နေလေးပဲကျမကကချင်မရှိတော့ဓားလေးနဲ့ပဲပပပအောင်လိုက်ပါတယ်လီရဲ့ကကြီးလေးနဲ့ဆိုတော့ပိုကောင်းတာပေါ့နော်ကျမကကချင်မရှိလို့ဓားလေးနဲ့ပဲအများဆုံးလိုက်ပါမယ်မင်းခွာရလေးပြီးသွားလို့ရှိရင်ခါရတဘောမြေပဲဆန်ကြီးကြုံမယ်ပေါ့နော်အမစီလေးကိုအရင်စီပူတက်လိုက်ပါတယ်ပြီးရင်မြေပဲဆန်လေးထည့်လိုက်ပါတယ်ထည့်ပြီးလှော်ပါတယ်လှော်ပါတယ်ပြီးရင်မြေပဲဆန်လေးကိုထောင်းလိုက်တယ်ပေါ့နော်ထောင်းပြီးသွားရင်ခါရထဲကိုအစုံပလုံရောပြီးတော့ဆက်ထည့်လိုက်မှာပေါ့နော်ထည့်ပြီးအမနေလိုက်ပါပြီနေပြီးသွားပါပြီမင်းခွာရတုပ်ပြီးသွားပါပြီရှင်စားလို့ရမ်းကောင်းပါတယ်